ခုနှစ်တရုတ်နှစ်တကူပွဲတော်ကာလမတိုင်ခင်ကဖရဲသခွားတင်ဖို့ရောင်းချမှုဟာအရင်နှစ်တွေလောက်ဈေးတမ်းမတက်ခဲ့ဘူးလို့အရှင်းမြောက်တကအများပိုင်ကုမ္ပဏီအမှုဆောင်အရာရှိချုပ်ဦးအောင်ကျော်မိုးကပြောပါတယ်။အရင်နှစ်ကဈေးနှုန်းနဲ့နှိုင်းယှဉ်မှာကဖရဲသခွားဈေးနှုန်းဟာ 1kg ကိုတရွန်နှုန်းလောက်ကွာဟခဲ့တာကြောင့်ဈေးသိမ့်မကောင်းခဲ့ဘူးလို့ဆိုရတယ်ဟုတ်အခုနှစ်ကူးပြီးရတော့ပုံမှန်တော့ပြန်ပြီးတော့အဝယ်လိုက်တယ်ဒါပေမဲ့ဒီအမိုင်းကတို့ကဝယ်လက်ကတိတ်ပြီးတော့လူမဆုံသေးလူမဆုံသေးတော့ကြတော့ဟိုဈေးလဲအတက်ကြဟိုလိုမျိုးကြီးကျန်းတာမျိုးမရှိဘူးပုံမှန်ဈေးတန်းတစ်ခုမှပဲရောင်းသားဝယ်တာတဲ့အခြေအနေပေါ့နှစ်ဖက်စလုံးမှာတော့တရုတ်နိုင်ငံတို့ဖျဲသခွားတင်ပို့မှုကိုကျင်စမ်းကျော့ဂိတ်နဲ့ကျူကုတ်ပန်ဆိုင်ဂိတ်နှစ်ခုခွဲသွားတာကြောင့်ဖျဲသခွားရောင်းဝယ်မှုမှာအဆင်ပြေနေတယ်လို့ဆိုပါတယ်မြန်မာတရုတ်နယ်စပ်ကကျင်းစမ်းကျော့ဂိတ်ကိုယခုနှစ်ဇန်နဝါရီ10ရက်နေ့ကပြန်လည်ဖွင့်ပေးခဲ့တာကြောင့်အချိန်ကြာမြင့်မှုတွေမရှိတော့ဘူးလို့သိရပါဗျ။လက်ရှိမှာတော့ဖျဲသီးပုံမှန်အရေးသွေးတံတန်းကိုယွမ်1300မှ1800ကျားနဲ့ရောင်းတန်းဝင်အရေးသွေးတံတန်းကို2400ယွမ်မှ3300ယွမ်အတွင်းရှိပါတယ်။ဒါအပြင်သခွားမွေးပုံမှန်အရေးသွေးတံတန်းကိုယွမ်2000မှ2400အတွင်းအယောင်းဝယ်ဖြစ်နေပြီးရောင်းတန်းဝင်အရေးသွေးတံတန်းကိုယွမ်3000မှ9500ကျားရှိတယ်လို့ဆိုပါတယ်။